ရှမ်းပြည်နယ်ကချင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်စကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းနဲ့တင်းလာရီတိုင်းတွေမှာစစ်ကောင်စီတပ်ကလက်တလောထိုးစစ်ဆင်နေပါတယ်။ရှမ်းပြည်နယ်တောင်ပိုင်းလဲချမြို့နယ်ဟိုင်းဆန်အုပ်စုခိုင်ဖက်နန်ကြီးဝါနီမှာဩဂတ်စ်လ6ရက်မနက်6နာရီကစလို့စစ်ကောင်စီတပ်နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA တို့တိုက်ပွဲတွေပြင်းထန်နေပါတယ်။နေ့လယ်ပိုင်းအထိတိုက်ပွဲဖြစ်ပွားနေပြီးစစ်ရေးအခြေအနေတင်းမာနေတယ်လို့ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA ပြောရေးဆိုခွင့်ရှိသူဗိုလ်မှူးဆိုင်ဖုံးဟန်က RFA ကိုပြောပါတယ်။လေချာနာလီမှာဟိုက်ဆန်ဆိုတဲ့ဆူရလီမှာပေါ့လေဒီနေ့နဲ့ဆက်ဖြစ်တာပါဆိုတဲ့ပြီးတော့ဒီကျွန်တော်တို့အချိန်တော့မနေသေးဘူးကြလေဆက်ဆက်ထင်မလဲကျတော့ကျွန်တော်စောင့်ကြည့်ရမယ်အဲ့ဒါမှာကကျွန်တော်ဆက်တယ်လည်းအများကြီးရှိတယ်ထောက်ချီရှိတော့ဒီသက္ကသဆက်တယ်လည်းရှိတယ်ဆိုတော့ဘယ်လိုဆက်ဖြစ်မလဲဆိုတာတော့ကျွန်တော်စောင့်ကြည့်ရမယ်တဖို့ရှိပါတယ်ဒီလိုတိုက်ခွတ်ကအန်တာနိုင်ဘူးဆိုလို့ရှိရင်တော့ဒီနေရာပါသူလာမလက်သူလာမတဲ့ပေါ်ရှိပါတယ်လို့ကျွန်တော်လည်းယူရပါတယ်။ဝမ်ဟိန်ဗျူအာမှုဥဆောင်တဲ့အင်အား80ကျော်ပါတဲ့စစ်ကောင်စီတပ်ဟာဩဂတ်စ်လ4ရက်နေ့နဲ့5ရက်နေ့တွေမှာခိုင်ဖက်နန်ကျွော်အနီးတက်ဆွဲထားတဲ့ SSPP တက်စခန်းကိုလက်နက်ကြီးလက်နက်ငယ်တွေအဆက်မပြတ်ပစ်ခတ်ပြီးဩဂတ်စ်လ6ရက်6နာရီမနက်မှာထိုးစစ်ဆင်လာတာလို့သူကပြောပါတယ်။ဒါအပြင်စကိုင်းတိုင်းကလေးဝါမြို့နယ်မှာဩဂတ်စ်လ6ရက်နေ့လယ်ပိုင်းမှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ကလေးမြို့နယ်အောင်ချမ်းသာရွာအနီးဒီလ5ရက်မနက်2နာရီကနေ6နာရီအထိစစ်ကောင်စီတပ်နဲ့ကလေးပြည်သူကာကွယ်ရေးတပ်တွေကြားတိုက်ပွဲတွေပြင်းထန်နေပါတယ်။စစ်ရေးတင်းမာနေတယ်လို့ကလေးပြည်သူကာကွယ်ရေးတပ်ပြန်ကြားရေးတာဝန်ခံက RFA ကိုပြောပါတယ်။တော့ကျွန်တော်တို့တော့အခုတိုက်ပွဲဆိုတင်းမာနေတော့ရှိနေကျွန်တော်မနေ့ကနေစပြီးတိုက်ပွဲဖြစ်တာ။စစ်ရေးတိုက်ပွဲဖြစ်တာတခုလည်းတော့မဟုတ်ဘူးကျွန်တော်စစ်ရေးချင်းတင်းမာနေတော့မရှိသေးတယ်မှာ။တိုက်ပွဲအတွင်းနှစ်ဖက်ထိခိုက်သေဆုံးမှုရှိပေမဲ့အသေးစိတ်မသိရသေးဘူးလို့လည်းသူကပြောပါတယ်။တိုက်ပွဲကြောင့်အောင်ချမ်းသာရွာနဲ့အနီးအနားရွာတွေမှာနေထိုင်ကြတဲ့ဒေသခံ300ကျော်ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရပါတယ်။ရင်းပြည်နယ်မွန်ပြည်နယ်ပဲခူးတိုင်းနဲ့တင်းလာရီတိုင်းတွေအတွင်းမှာလည်းစစ်ကောင်စီတပ်နဲ့ KN မျိုးသားစီယုံ KNU လက်အောက်ခံတပ်တွေကြားတိုက်ပွဲတွေပြင်းထန်နေပါတယ်။စစ်ကောင်စီတပ်က KNU ထိန်းချုပ်နယ်မြေ9ခုကိုစစ်အင်အား1000ကျော်နဲ့ထိုးစစ်ဆင်နေတာလို့KNU ပြောရေးဆိုခွင့်ရှိသူဘရိုစောကလဲစေးကပြောပါတယ်လောလောဆယ်စက္ကဆာရဲ့ကျွန်တော်တို့ခရိုင်ခုနှစ်ခုထဲမှာလာရောက်ပြီးစစ်ဆင်တဲ့အနေထားသူတို့ရဲ့အင်အားအရပေါ့နော်တယင်အလုံးကတော့100ကျော်တော့ပေါ့နော်109ယင်းလောက်ရှိတယ်လူရပြင်တော့ကျွန်တော်တို့ခန့်မှန်းတာကအယောက်1000ပေါ့နော်1000နဲ့ကျော်နိုင်တယ်အဲ့ဒီအင်အားနဲ့ကျွန်တော်တို့ခရိုင်ခုနှစ်ခုမှာဝင်ရောက်ပြီးတော့စစ်စင်ရေးတွေလုပ်နေတာပေါ့နော်လှုပ်ရှားမှုတွေလုပ်နေတယ်ဆိုတာတော့ကျွန်တော်တို့သိရပါတယ်ခင်ဗျကချင်ပြည်နယ်မှာလည်းစစ်ကောင်စီတပ်နဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA တို့ကြားဇွန်လကလေးကတိုက်ပွဲတွေပြင်းထန်နေပါတယ် KIA ဌာနချုပ်လွိုင်စာနီးကိုစစ်ကောင်စီတပ်ကထိန်းချုပ်ဖို့ကြိုးစားနေပြီးစစ်အင်အား1000လောက်နဲ့စစ်ကြောင်း2000ခွဲပြီးတော့ထိုးစစ်ဆင်နေတာလို့ KIA သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာလည်းပြီးခဲ့တဲ့ရက်ပိုင်းကစစ်ကောင်စီတပ်နဲ့တရံမျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အခုဒီနှစ်ပတ်တက်တွေကြားစစ်ရေးတင်းမာနေတယ်လို့ဆိုပါတယ်။ကြရပြည်နယ်လိုက်ကောမဲဆဲရှမ်းပြည်နယ်တောင်ပိုင်းဘော်လခဲပင်လောင်ဖဲခုံမြို့နယ်တွေမှာလည်းစစ်ကောင်စီတပ်နဲ့ကီအန်ဒီအမျိုးသားများကာကွယ်ရေးတပ်ကီအန်ဒီတပ်မတော် KA တို့ကြားလက်တလော့တိုက်ပွဲတွေဖြစ်ပွားနေပါတယ်။နိုင်ငံရေးလှစ်လာသုံးသက်သူဦးတန်းစိုးနိုင်ကတော့နိုင်ငံတော်မှာစစ်မီးတောက်တွေပူကြီးလာနိုင်တယ်လို့သုံးသပ်ပါတယ်။ဒါကဒီမိုကရေစီနိုင်ငံထူထောင်ရေးနော်။ဒါမျိုးစစ်ကျွန်တော်အာဏာရှင်စနစ်ဖျက်သွင်းရေးလှုပ်ရှားမှုရဲ့နောက်ဆုံးအဆင့်ရောက်ပြီ။နောက်ဆုံးအဆင့်ဆိုတာအများစုတုတ်ကြဖို့အတွက်အရင်ဆုံးဆုံးဖြတ်တိုက်ပွဲကိုဆင်နွှဲဖို့ဆိုတာကိုဆုံးဖြတ်တာဖြစ်ပါခဲ့။အခုခရီးချင်းကြီးရောက်နေတဲ့အတွက်တိုင်းပြည်ရဲ့နော်ပြည်တွင်းစစ်ကတော့အရင်ကြီးကြီးနဲ့ဆက်လက်ပြီးလောင်ကျောင်းဒီတော့ပြည်သူပြည်လုံးတော့ကျွန်တော်တို့ကာလတစ်ခုဒုက္ခများစွာရင်ဆိုင်ရင်းနဲ့ကျွန်တော်တို့ဖြတ်သန်းရမယ်အမိသားလို့ကျွန်တော်တို့ဖွင့်တတ်ပါတယ်စစ်ကောင်စီကတော့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးကိုဇူလိုင်လ31ရက်နေ့ကပြုလုပ်ခဲ့ပြီးနိုင်ငံတော်မှာတည်ငြိမ်မှုမရှိသေးတာကြောင့်အရေးပေါ်ကာလနောက်ထပ်6လတက်တန်းတိုးခဲ့ပါတယ်အထူးသဖြင့်စကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းတင်းလာရီတိုင်းကရင်ပြည်နယ်ကယားပြည်နယ်ချင်းပြည်နယ်မွန်ပြည်နယ်တွေမှာလက်နက်ကင်တက်ခိုက်မှုတပ်ဖြတ်မှု
မိုင်းထောင်တိုက်ခိုက်မှုမိရှုဖျက်ဆီးမှုတွေရှိနေတယ်လို့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကပြောခဲ့ပါတယ်။ဒါတွေကိုအကြောင်းပြုပြီးစစ်ကောင်စီကအရေးပေါ်ကာလတက်တန်းတိုးကနိုင်ငံတော်မှာစစ်မျက်နှာအမြောက်များဖွင့်ပြီးထိုးစစ်ဆင်နေတာပါ။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းမှုရုံး UNOCHA ရဲ့စီးရင်မှာစစ်အာဏာသိမ်းပြီးနောက်ပိုင်းစစ်ရေးပဋိပက္ခတွေကြောင့်နိုင်ငံတော်မှာအရက်သား 1.6 တန်းကျော်အိုးအိမ်ဆွန့်ခွာထွက်ပြေးနေရတယ်လို့ဖော်ပြထားပါတယ်ခင်ဗျာ။ကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတင်ပြပေးခဲ့တာပါ။